audio missing ကိုလေ့လာမယ်ဆိုရင်တော့step by step ပဲယနေ့စပြီးလေ့လာမယ်ဆိုတော့တော့ဒီဗီဒီယိုမှာပြန်ပြီးမျှဝေသွားမှာဖြစ်ပါတယ်ဗျ။ပထမအောင်ဆုံးလိုတဲ့ဟာကတော့playback monitor ဖြစ်ပါတယ်ဗျ။playback monitor ကတော့ဒီကျွန်တော်ပြန်ကြားရတဲ့ headphone ပဲဖြစ်ဖြစ်ပေါ့နော်။မဟုတ်ရင်လည်း studio monitor တွေပဲဖြစ်ဖြစ်ဒါ quality ကောင်းတဲ့ဟာဖြစ်နေဖို့လိုတယ်ပေါ့နော်။အဲဒါဆို earphone တွေမဟုတ်လို့ရှိရင်လည်း speaker တွေကကောင်းနေဖို့လိုပါတယ်ဗျ။နောက်တစ်ခုကတော့ multi-thread တွေဖြစ်ပါတယ်ဗျ။multi-thread ဆိုတာကတော့ဒီသချင်းတစ်ပုတ်ကတိုင်းချင်းစီလေးတွေလိုတာပေါ့နော်။တိုင်းချင်းစီလေးတွေကိုကျွန်တော်ချိန်ရမှာဖြစ်တယ်ပေါ့။တကယ်လို့ကိုယ်မှာသချင်းတွေချိန်စရာသချင်းတွေရှိတယ်ဆိုလို့ရှင်တော့ missing စာလေ့ကျင့်လို့ရတယ်ပေါ့။တကယ်လို့မရှိဘူးဆိုလို့ရှင်ကျွန်တော်ရဲ့ဒီ ဒီဝက်ဘ်ဆိုက်ထဲမှာဖရီဒေါင်းလုဒ်ရယူနိုင်ပါတယ်ဗျ။ဒါတလိုင်းချင်းဒေတာတွေဖြစ်ပါတယ်ဗျ။နောက်ထပ်ကတော့ multi-thread တွေကို arrange လုပ်နိုင်ဖို့လိုပါတယ်ဗျ။သဘောပြောချင်တာကတော့ကျွန်တော်ကဒီပထမဆုံး drum တွေချိန်မယ်။drum ဆိုလို့ရှိရင်လည်း kicks နဲ့ပြီးလို့ရှိရင်တုံ 1 2 3 hi-hat ပြီးလို့ရှိရင် overhead နဲ့ brown တွေနောက်ဆုံး drum ရဲ့ master bass ပေါ့နော်။အဲ့လိုအဆင့်လိုက်လေးတွေကျွန်တော်ပြန်စီ
Dragon Trail လို့ခေါ်တယ်မနော် PNO တွေ Pub တွေ Organ တွေပြီးလို့ရှိရင်တော့ Hollow Guitar Rhythm တွေပထမအဦးဆုံးစပြီးတော့အဲ့ဒီ Backing Track တွေကိုချိန်ရမှာဖြစ်ပါတယ်ဗျနောက်ထပ်ကတော့ Fade တွေချိန်မှာပေါ့နော်ပြီးရင်တော့ Vocal တွေပြီးလို့ရှိရင်တော့ Harmony တွေကိုသူကသူအစင်လိုက်ကျွန်တော်ချိန်ရမှာဖြစ်ပါတယ်ဗျဒါဆိုရင် Track တွေကို Arrange လုပ်နိုင်ဖို့လည်းလိုတယ်ပေါ့နော်နောက်ထပ်ကတော့ EQ ကိုအရင်ဆုံးစပြီးတော့လေ့လာမှာဖြစ်ပါတယ်ဗျ EQ နဲ့ပတ်သက်တဲ့ Tutorial တွေကိုလည်းကျွန်တော်ရဲ့ brs.info Website ထဲမှာလည်းအများကြီးရှိတယ်ပေါ့နော်နောက်ထပ်ကတော့ Dynamic Effect တွေဖြစ်တဲ့ဒီ Compress တွေ Gate Compressor Limiter တွေ Expander တွေအဲ့ဒါတွေဒီ Dynamic Control အသံတိုးကျယ်တွေလုပ်တဲ့ဟာတွေကိုလေ့လာရမှာပေါ့နော်နောက်ထပ်ကတော့ Saturation ပေါ့နော် Wah Drive တွေ Saturation တွေပြီးလို့ရှိရင်တော့ modulation ဖြစ်တဲ့ဒီ chorus flanger တွေနောက်ထပ်ကတော့ reverb တွေ reverb ဆိုလို့ရှိရင်လည်း reverb တွေအများကြီးရှိပါတော့ reverb delay တွေလေ့လာရမှာဖြစ်ပါတယ်ဗျပြီးလို့ရှိရင်တော့ကျွန်တော်တို့က return track တွေကိုစပြီး route လုပ်ပါတယ်ပြီးရင် group နဲ့ bass track တွေပေါ့နော်ဘယ်လိုမျိုး track တွေကို route လုပ်မလဲပေါ့နော် return track တွေဘယ်လိုလုပ်မလဲအဲ့ဒါလေးတွေတို့တစ်ချက်လေ့လာမှာဖြစ်ပါတယ်ဗျဟုတ်ကဲ့ဒါကတော့ဒါ audio mixing ကို step by step လေ့လာတဲ့နည်းလေးတွေဖြစ်တယ်ပေါ့နော်တကယ်လို့ကိုက audio effect တွေနဲ့ပတ်သက်ပြီးတော့အများကြီးလေ့လာခြင်းနဲ့ဆိုလို့ရှိရင်လည်းကျွန်တော်ရဲ့ဒီ brs.info ထဲမှာပဲကျွန်တော်ဒီ category တွေမှာပါ audio effect များအကြောင်းဆိုတဲ့နေရာမှာပေါ့နော်ဒီ audio effect တွေအများကြီးကိုကျွန်တော်ပြန်ပြီးတော့မျှဝေထားတယ်ပေါ့နော်အဲ့ဒီမှာလည်းသွားပြီးလေ့လာလို့ရပါတယ်ဗျနောက်ထပ်ကတော့ကျွန်တော်ရဲ့ဒီ audio mixing package လေးတွေနဲ့လည်းလေ့လာလို့ရတယ်ပေါ့နော် package တွေအများကြီးဝယ်ပြီးလေ့လာလို့ရတယ်ပေါ့နော်အားလုံးကမြန်မာလိုသင်ထားတဲ့အကြောင်းနားလည်သဘောပေါက်လွယ်ဖို့လည်းမျှော်လင့်နေပါတော့ဟုတ်ပြီဒီဗီဒီယိုကတော့အခုမှ audio mixing လေ့လာမဲ့သူတွေအတွက်အထောက်အကူဖြစ်ဖို့မျှော်လင့်ပါတယ်ဗျအားလုံးသဘောချဖို့မျှော်လင့်ပါတယ်ဘိုင်ဘိုင်